ရန်ကုန်တက္ကသိုလ်ရှင်သန်ဖွံ့ဖြိုးရေးနှင့်တက္ကသအစာဦးပြန်လည်တည်ဆောက်ရေးဖွဲ့ရဲ့ရှင်သန်ဖူးရီကန်းကုန်မြေရန်ကုန်ဝေပကြီးပြပွဲကိုနိုဝင်ဘာလ5ရက်နေ့ကရန်ကုန်မြို့ပြည်လမ်းမှာရှိတဲ့ယူသတန်ခမ်းမမှာကျင်းပခဲ့ပါတယ်ကနော်ကို88မျိုးဆက်ចောင်းသားកောင်းဆောင်တွေနဲ့ចောင်းသားမျိုးဆက်တွေတက္ကသအစာဦးပြန်လဲတိစောက်ဖို့ជួយបាននីតិတွေတက်ရောက်ခဲ့ကြပါတယ်ပကြီးပြဝဲတက်ရောက်လာသူတွေကိုအမှုပညာရှင်တွေကတေးဂီတာတွေနဲ့တိစုဖြောပြခဲ့ပါတယ်ဖူးဝေကန်ကုန်မြေပကြီးပြပွဲကိုနိုဝင်ဘာလ5ရက်နေ့ကနေ9ရက်နေ့အထိ5ရက်ကြာခင်းကျင်းပြသမှာဖြစ်ပြီးမနက်10နာရီကနေညနေ9နာရီအထိပြကန်းကိုဖွင့်နေထားမယ်လို့သိရှိရပါတယ်ရှင်